เออดูยิ่งแต่ยิ่งเวอรี่กูไหนมาไปยอกาชีเลยกูข้างจัดเนี่ยกูรู้มาอ่ะโอ้โหมาสเตอร์ทำไปแต่เมื่อสักครู่เด็กเขาบอกยอกาโก้เองใช่ไหมล่ะลูกไม่ใช่ส่วนน้อยเลยแต่กูจะไปแต่ชิมเดนดีแล้วซีนี่น้องมาคุยว่าใช่ไหมล่ะเองเนี่ยมาชีเลยส่วนน้อยยาตัวแบบนี้เลยโอ้ที่แต่ทำไม่ใช่ลุยจ้าเลยลูกอุ้มยาเลยส่วนน้อยกูปมยาอยู่เนาะอ่ะเราแมสโกรัดแต่จ้าเลยกูรักสิ่งเจ้าสิเป็นอะไรที่มีเซฟบอสเซลูยาดูสิส
အသိပညာပေးတယ်အခုလိုမျိုးကျွန်တော်တို့ဒီဘူဗီယာတဆင်းဖြည့်ချပေးအတွက်ဒီဝေဘာကြီးထုခုစေးဟောဆရာမကြီးနော်ကျွန်တော်တို့ဒေါက်တာခင်ထားကိုကျွန်တော်တို့ဒီဘူဗီကိုစားကျေးဇူးအများကြီးတင်ပါခင်ဗျအေးကျမလည်းကျေးဇူးတင်ပါတယ်ဒါနဲ့အခါခွင့်ကျုံကြိုက်လို့ပြောပြတာပါပေါ့နော်။ဟိုကိုတိကိုတက်လို့တော့မဟုတ်တာအတွေ့အကြုံ first week second week third week မှာကျုံခဲ့ရတဲ့အတွေ့အကြုံတွေပေါ့နော်။ဒုတိယထုံးစံတိုင်းဟိုရေးချက်သွားပြီဆိုရင်ထုံးစံတိုင်းပေါ့ရောကြတယ်နော်။အဲ့ဒါလေးကိုဆင်ញင်လိုက်လို့ရှိရင်တတိအမြဲပေါ့။ကျမတို့အသက်ကိုညံဆောင်တယ်လို့မျိုးညံလေးတွေစောင့်ကြပါလို့နော်။ကျမဒီကနေပြီးတော့အားလုံး fighting မှာကျမရှမ်းသာကြပါစေဆိုပြောရင်းဒီခုချုပ်ပါလေ။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ပါရှင် DPP ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ9လကျော်ကြာအကြမ်းဖက်စစ်တပ်ရဲ့တိုက်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ922ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်ဒီစီးဟာပြီးခဲ့တဲ့ February 1ရက်ကနေဇူလိုင်လ20ရက်နေ့အထိAAPP ကကြောက်ယူမှတ်တမ်းပြစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မျိုးဥတော်လည်းကာလအတွင်းပြည်သူ6850ယောက်ဖမ်းဆီးခံခဲ့ရပြီး9315ယောက်ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက255ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။တစ်တန်ကြခံရသူတွေထဲကအသက်18နှစ်အောက်ကလေးနှစ်ယောက်ပါဝင်26ယောက်ကတော့တေတန်ချမှတ်ခံထားရတယ်လို့ဆိုပါတယ်။အမှုဖွင့်ခံထားရပြီးဖမ်းဝရမ်းထုတ်ခံရတဲ့အတွက်တင်းချောင်နေသူအရေအတွက်ကတော့1963ယောက်ရှိနေပြီးသူတို့ထဲကမျက်ကွယ်တေတန်ချမှတ်ခံထားရသူ39ယောက်အပါဝင်118ယောက်ဟာမျက်ကွယ်ပြစ်ဒဏ်ချမှတ်ခံထားရကတေတံချမှတ်ခံထားရသူစုစုပေါင်း65ယောက်ရှိခဲ့ပြီဖြစ်ပါတယ်ရှင်
Komu, Muye say, Jimu, Langazane, Jirza, Muwe, Bawe, Jana, Sisse, Munyosa, Satanyogo, Baby, Deyakanrego, Lupe Melo, Anatin Sikansiga, July Nasaya Marti Navare. Lashi Pipuani, Covid 19, Kusamugo, Tiaswa, Kakwe, Kutana, Bune, Tasaya, Diao, Wima, Sweso Tarek, Jimu, Adre, Deyakanrego, Covid 19, Saya, Sikan Chadrejao, Yonto, Sisse, Nigel Machilo, ချုပ်ရက်တွေရှေ့ကြနေလို့လှုပ်ပေးလိုက်တာလို့ဆိုပါတယ်။ဒါပြင်တချို့ပြမှုနဲ့ဆွဲဆိုခံရတဲ့နိုင်ငံသားတွေအတွက်တက်ညာစွာစဉ်းစားပြီးဒီအမိန့်ကိုထုတ်ပြန်လာလို့စစ်ကောင်စီအတွင်းရေးမှူးအောင်လင်းတွေအမိန့်နဲ့ထုတ်ပြန်လိုက်တာပါ။ဖေဖော်ဝါရီလဆက်အာဏာမသိမ်းခင်ကျူးလွန်ထားတဲ့ခုံမှုရာစတ်ကြီးပုံမှန်၃ခုကိုတုံးရှင်းတုံညာလောင်ကစားမှုရင့်မြို့မှုမူရင့်မှုသတ်မှတ်ပမာဏလက်နက်
ဒီနေ့ကျွန်တော်တို့ရဲ့ဒီကိုဗစ်19နဲ့50သုံးပါလွယ်ပြီးစံပြင့်ဖို့တခုခုစတာတွေပါဝင်ပါတယ်မြန်မာနိုင်ငံတဝန်းမှာကိုဗစ်19ရောဂါကူးစက်ခံရသူတွေရောသေဆုံးသူတွေပါနေ့စဉ်အယောက်9000လောက်ရှိနေသလိုအကျဉ်းထောင်တွေထဲမှာလည်းအချုပ်သားတွေကိုဗစ်19ရောဂါကူးစက်မှုမြင့်တက်နေချိန်မှာအခုလိုအချုပ်သားတွေကိုလွှတ်ပေးဖို့စစ်ကောင်စီကလှုပ်ဆောင်လာတာဖြစ်ပါတယ်ရှင် မန္တလေးတိုင်းငဆုံမြို့နယ်ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကိုကျော်စိုးနိုင်ရဲ့ဇနီးသားနဲ့သမီးကိုဇူလိုင်လ20ရက်နေ့ကစစ်ကောင်စီတပ်တွေကဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်ကိုကျော်စိုးနိုင်ရဲ့ဇနီးသားနဲ့သမီးတို့ဟာတိန့်ရှောင်နေတဲ့မြစ်သားဘက်မှာဖမ်းခံရတာဖြစ်ပြီးဗမာဖမ်းဆီးထိန်းသိမ်းထားတဲ့ဆိုတာကိုမိသားစုဝင်တွေမသိသေးဘူးလို့ဆိုပါတယ် မနေ့ကမနေ့ပိုင်းကကိုကျော်စိုးနိုင်ကိုရှာတာမတွေ့တော့ဆယ်နိုင်လောက်မှသူ့ရဲ့မိမသားနဲ့သမီးကိုဖမ်းသွားတာပဲလို့ငဆုံမြို့နယ်ဒေသခံတူဦးကပြောပါရယ်ဖမ်းဆီးခံလိုက်ရတဲ့ကိုကျော်စိုးနိုင်ရဲ့သားမှဒုတိယနေ့ကြောင်းသားဖြစ်ပြီးသမီးကတော့ရှစ်တန်းကျောင်းသူဖြစ်တယ်လို့သိရပါရယ်ရှင် အင်းစိန်ထောင်ထဲမှာကိုဗစ်19ဆက်ခံခဲ့ရတဲ့အန်အဒီဘိုလုံမှုဆောင်ဦးညံဝင်းဟာဒီကနေ့ဇူလိုင်20ရက်မနက်9:00နာရီမိနစ်20ဝန်းကျင်အချိန်ကရန်ကုန်ဆေးရုံကြီးမှာကွယ်လွန်ခဲ့ပါတယ်အသက်86နှစ်အရွယ်ဦးညံဝင်းဟာရင်ကလေးကစီးကျိုးစီးကျိန်းနဲ့ဦးလမ်းကြောင်းမကောင်းတဲ့ရောဂါအခံရှိသူဖြစ်ပါတယ်အင်းစိန်ထောင်ထဲမှာကိုဗစ်19ခံရပြီးဇူလိုင်17ရက်နေ့ကရန်ကုန်ဆေးရုံကြီးက
ကျွန်တော်တို့ကိုယ်လုံးနဲ့မိုက်ကိုယ်လုံးနဲ့တို့တမဟာကတော့ပြောချက်ပါ။ဟောမန်ဆိုရင်တော့ဟိုရက်တည်းကထောင်ထဲမှာအရန်ဆုံးတယ်လေအဲ့ဒီကြံနေတရားမခံနိုင်ဘူး။တရားကမမန်ဆိုထောင်ထဲမှာနေတရားအကြောင်းနဲ့မရှိတဲ့ဟာပေါ့နော်။အဲ့ဒါအဲ့ဒီဆက်တော့တမရန်စစ်မကောင်း။ဖေဗရူလီတရက်စစ်တပ်ကအနာသိမ်းပြီးနောက်ပိုင်းအန်ဒီပါတီခေါင်းဆောင်တွေကိုဖမ်းဆီးတရားဆွဲဆိုတာတွေပြုလုပ်
ကျွန်တော်ဒီဘူဘီယာတစင်ဖြေချပြည့်အတွက်ဒီအင်းနက်ပြန်ကျင်တယ်အဲ့ဒီနဲ့ကြောင်ထောက်ချာဖြစ်သွားတယ်အဲ့ဒီမဲ့ဆိုရဲတယ်အိမ်ပြန်ကျင်တယ်ပေါ့နော်ဘယ်လိုဖြစ်ဦးညဝင်ကွယ်လွန်ချိန်မှာဇနီးတမီးနဲ့မြင်းနှစ်ယောက်ကျန်နေရခဲ့ပါတယ် ဇနီးတို့တာချန်တာပါတနီမျိုးနယ်ရင်းအုပ်စုကုန်းတရွာမှာစစ်ကောင်စီတပ်တွေကဇူလိုင်လ27ရက်နေ့ညနေပိုင်းမှာတပ်ဆွဲထားတာကြောင့်ဒေသခံပြည်သူတွေကျေးရွာအတွင်းကထွက်ပြေးတိမ်းရှောင်နေရတယ်လို့ကုန်းတရွာပြည်သူတွေစီကနေသိရပါတယ် စစ်ကောင်စီတပ်တွေကိုမယုံရဲတော့ကြောင်းပြီးခဲ့တဲ့သတင်းပတ်တွေတုန်းကလည်းရင်းအုပ်စုကိုသူတို့တော်နေရှာဖွေပြီးလူတွေကိုအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့တပ်ဖြစ်ကြောင်းဖာလုံလုံမလုံလုံတပ်ဖြတ်မဲ့သူတွေဖြစ်ကြောင်းကုန်းတရွာသားတအူးကပြောပါတယ်ကုန်းတရွာမှာတပ်ဆွဲနေတဲ့တပ်ဟာပြီးခဲ့တဲ့ရက်ပိုင်းကအဲ့ဒီရင်းအုပ်စုထဲကအပြစ်မဲ့ပြည်သူ19ဦးကိုတော်နေရှာဖွေဖမ်း
နှစ်ဆယ်ရနှစ်ညနေပိုင်းမှာကုန်းစားကျွရအတွင်းစတင်တက်ဆွဲပြီးဒေသခံအများပြဖမ်းဆီးတာတွေလုပ်နေကြောင်းကနေမျိုးနယ်အတွင်းမိုးရေရွာသွန်းနေတာကြောင့်စစ်ပေးရှောင်တီသူတွေမိုးရထဲမှာနေရသူတွေလည်းအများပြရှိနေတယ်လို့လည်းဒေသခံတွေစီကနေသိရပါတယ်ရှင် ကရင်ပြည်နယ်ဖားပုံမြို့နယ်ခန်ယူတပ်မဟာကထိန်းချုပ်နေပြီးမှာဇူလိုင်လ၂၀ရက်နေ့မနေ့ပိုင်းကမိုင်းထိပ်ပျက်စီးနေတဲ့တပ်ပိုင်ကားကိုစစ်ဆေးရာကစစ်ကောင်စီရဲ့တပ်ဖွဲ့ဝင်၅ဦးထပ်မံသေဆုံးပြီး၆ဦးဒဏ်ရာရရှိခဲ့တယ်လို့ကြတိုင်းတိကျေးရွာဒေသခံတွေကပြောပါရယ်ဇူလိုင်၁၈ရက်နေ့ကစစ်ကောင်စီရဲ့တပ်နဲ့နေ့ကြောင်စောက်ကြဗီဂျီအက်တပ်ဖွဲ့ဝင်တွေလိုက်ပါလာတ
ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ကျောင်းစာခေတ်ရာကားတစီမိုင်းတီပောက်ွယ်ခဲ့ပါတယ်မိုင်းတီပောက်ွယ်မှုကြောင့်ပျက်စီးခဲ့တဲ့ကားကိုလာရောက်စစ်ဆေးရာကထပ်မံပြီးမိုင်းတလုံးပောက်ွယ်ခဲ့တာပါမိုင်းတီရဲ့ကားကိုစစ်ဆေးနေချိန်မှာနောက်ထပ်မိုင်းတလုံးထပ်ပေါက်လာကြောင့်သူတို့တပ်ဖွဲ့ဝင် 900ရောက်ပွဲချင်းပြီးတည်ပြီး600ရောက်ကြံရရကြောင်းညနေဒေသခံရွာသားတအူးကပြောပါရယ်မိုင်းပောက်ွယ်မှုဖြစ်ပွားရာကိုကတိုင်းဒီကျေးရွာမှာရှိတဲ့စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေရောက်ရှိလာပြီးထိခိုက်ဒဏ်ရာရသူတွေကိုကမောက်မောင်မျိုးကိုပြန်လည်ပို့ဆောင်သွားမယ်လို့သိရှိရကြောင်းဒေသခံတွေရဲ့ပြောကြားချက်ကိုကိုးကားပြီး KNU သတင်းဌာနကသတင်းထုတ်ပြန်ထားပါတယ်ရှင် ကျမ်းမာရေးလှုပ်သားတွေနဲ့စေတနာဝန်ထမ်းတွေကိုဘေးကင်းလုံခြုံစွာပါဝင်ကူညီနိုင်ရေးကက်သလစ်ခရစ်ယာန်ကောင်းဆောင်တွေကတောင်းဆိုနေပေမဲ့လည်းစစ်ကောင်စီဘက်ကတော့ဆေးဘက်ဆိုင်ရာပညာရှင်တွေပေါ်နှိမ်နှင်းဖြိုခွင်းမှုတွေဆက်လုပ်နေပါတယ်ဆရာဝန်တွေနဲ့သူနာပြုတွေပါဝင်ကျမ်းမာရေးဝန်ထမ်းတွေဟာစစ်တပ်အာဏာသိမ်းမှုကိုဆန့်ကျင်ဆန္ဒပြခဲ့ကြပြီးလူလူရဲ့အာဏာပိစံနဲ့လှ
ဒီမှာထားအလိုရှိသူစီရင်ထဲမှာရှားနဲ့ချီတဲ့ဆရာဝန်တွေပါဝင်နေပြီးအနည်းဆုံး153ဦးအဖမ်းခံထားရပါတယ်။လုံခြုံရေးတပ်ဖွဲ့တွေဟာကျမ်းမာရေးဌာနတွေကိုဝင်ရောက်စီးနေပြီးလူနာတည်ရင်တွေကိုမိရှို့ဖျက်ဆီးပြီးတော့စေကုသပေးသူတွေကိုလည်းဖမ်းဆီးခဲ့ပါတယ်။လက်တလောဇူလိုင်19ရက်က ကိုဗစ်လူနာတွေကိုကုသပေးမဲ့စေတနာဆရာဝန်တွေကိုလိမ့်လေခေါ်ဆောင်ပြီးဖမ်းဆီးခဲ့ပါတယ်။ဆရာဝန်တွေအပေါ်ဖိနှိပ်မှုတွေဆက်လက်လှုပ်ဆောင်နေပြီးမြန်မာနိုင်ငံရဲ့ကျန်းမာရေးစနစ်ကပြိုလဲလူနီးပါးဖြစ်နေလို့ထောင်နဲ့ချီတဲ့ပြည်သူတွေဟာဝေဒနာခံစားရတဲ့မိသားစုတွေအတွက်အောက်ဆီဂျင်ကိုအသေးအံရှာဖွေနေကြရပါတယ်။မြန်မာနိုင်ငံရဲ့လက်ရှိကိုဗစ် ဖြစ်ပွားမှုဟာပြည်သူလူထုရဲ့ကျန်းမာရေးနဲ့စီးပွားရေးအတွက်အကြီးအကျယ်ဆိုးကျိုးသက်ရောက်နိုင်တယ်လို့မျှော်လင့်ရကြောင်းကုလသမဂ္ဂကတတိပေးထားပါတယ်ရှင်။ ကချင်ပြည်နယ်နဲ့မကွေးတိုင်းဒေသကြီးကစံနှမြို့နယ်နေပြည်သူတွေအနေနဲ့နေအိမ်တွေမှာပဲနေထိုင်ဖို့စစ်ကောင်စီကျန်းမာရေးနဲ့အာကစားဝန်ကြီးဌာနက Stay at Home အမိတ် ဇူလိုင် 20ရက်နေ့ချုပ်ပြန်ပါတယ်။ Stay at Home အစီအစဉ်ကျုံးဝင်တဲ့မြို့နယ်တွေကတော့ကချင်ပြည်နယ်ကရွှေကူမြို့နယ်၊ဖားကန့်မြို့နယ်နဲ့မိုးကောင်းမြို့နယ်တို့ပါဝင်ပါတယ်။ ကြပ်ပြင်းမကွေးတိုင်းဒေသကြီးပခုတ်ကူ၊မြိုင်၊တောင်တွင်းကြီး၊နှမောက်၊စလင်း၊စင်ပါဝဲ၊မင်းတုံ၊မင်းလန်းနဲ့တရက်မြို့နယ်တို့လည်းပါဝင်ပါတယ်။ဒီမြို့နယ်တွေမှာ COVID-19အတည်ပြုလူနာတွေ့ရှိမှုများပြားလာတဲ့အတွက်ပြည်သူတွေအနေနဲ့အိမ်မှာသာနေကြဖို့လိုအပ်တဲ့အတွက်အခုလိုထုတ်ပြန်တာလို့ဆိုပါတယ်။ဒီမိတ်ဟာဇူလိုင်လ21ရက်နေ့မနက်၄နာရီစတင်အသက်ဝင်မှာဖြစ်ပြီးလိုက်နာသူတွေတိစေဥပဒေအရ ရေးယူခံရမယ်လို့လဲစစ်ကောင်စီကျမ်းမာရေးဝန်ကြီးအမိတ်နဲ့ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံတဝန်းမှာ COVID-19 ရောဂါကူးစက်ခံရသူရောသေဆုံးသူပါ1,500ကျော်လောက်စံချိန်တင်မြင့်တက်နေပြီး Stay at home ကျင်းညာထားတဲ့မြို့နယ်ပေါင်း80ကျော်ရှိသွားပြီဖြစ်ပါတယ်ရှင်။
โควิดที่ป่วยในเรือพิจารณาเนี่ยตัดจีเวอร์โอเรียเซเวเซเวกิสาเรโกพิจารณาเช่นเช่นยันเป็นกุนีลูกสาวเป็นเจ้าบ้านเช่าเดือนเป็นผู้เจ้าบ้านเช่นโควิดที่อะไรนั่งงมีมาพิจารณาเพียงแต่การสร้างเนี่ยบีปวดเรื่องอะไรที่นี่ดิฉันเนี่ยพิจารณาในตัวที่สมุทรอะไรมีแต่นี่ราวาที่ลูกเชนีเอามาแต่ไม่ได้รู้ลงโควิดกู้สักขนาดอะไรจะเปลี่ยนทวีสาตากงไว้ เสียวอยู่บ้างแค่แค่พี่นี่จะได้ไปดูเรื่องมีอะไรสิ่งนี้บ้างเลยคุณรู้ไว้แค่แค่พี่นี่จะดูเรื่องปีดูเช่นเช่นคุณยี่สองยี่ปีนี่จะรับพี่บ้างเลยแต่ที่อ่ะพี่อ่ะกูพี่เนี่ยอยู่กันเนี่ยโซโล่เนี่ยจ้ะแต่ลงมาพี่จะตัวเองวันนี้เอาเลยที่เอาตัวเองที่เอาตัวเองพี่เนี่ยรู้เอาเป็นรู้อะไรที่ว่าโมเวนัยน่ะรู้แต่ที่จะแต่ที่เราพี่เนี่ยมาว่าเสียวเวียร์ละแค่แค่ที่เรารู้ว่าจะเวียร์ละแค่แค่ที่เราเออที่ตัวเองเนี
ก็มาแล้วลุงเอเรียเราไปเป็นขนาดที่เราเรียนดีเท่าเดิมแล้วลุงเอเรียกูยี่ปีเดียวเนี่ยบอกน้าว่าที่กูยี่ร้อยเลยลุงเอ้ยที่ดูมาที่ดูไปสิ่งอะไรจะช่วยแกไม่ต้องไหนเนี่ยลุงไม่ท้อไหนเนี่ยลุงวิชาหรอกที่มาดูลูกกูวิ่งมาเลยที่ดูเรียนดีมาเลยแล้วก็ลุงท่านไหนเนี่ยประการนี้วิ่งดีลุงยกกูวิ่งด้วยสิเนี่ยตรงเนาะที่ แค่แค่นี้แหละจงว่าแค่แค่นี้ก็ลงเนาะปีนี้ว่ามาบ่เนาะเช่นเช่นจังกูไปจ้าส่วนนั้นเนี่ยเด็กเยอะแยะมันรู้เปล่าตัวเรนนี่เนี่ยวิ่งเยอะลูกปีนี้จ้าตัวใหญ่ตัวเราเนี่ยพี่ดูเลยมั้ยพี่ดูเวชีเลยด้วยคู่ลูกกูนี่สองยาปีนี้นะพี่บีกูไม่มีกู้สาวเลยสนิทจ้าลูกกันสองยาปีนี้เลยลูกกูนี่ปีนี้ดูกูก็สบายเลยเนี่ยเดี๋ยวจะเราดีเราบาร์เลยจะเป็นกูได้หาสาวเลยที่เราเรียนมาสักแค่เดี๋ยวเราได้ไอ้เนี่ยตัว
มาเรื่องดูนาเรื่องใส่ลงมาเสร็จที่เนี่ยเอาเลยบาสจะน้องโทรกันเลยมาจะน้องน่ารู้ว่าดีคุณยืนยันได้ดีกว่าน้องจะน้องจะชดจังว่าอะไรมาเนี่ยยังรอเราบ่แต่ไหนน้องจะน้องเสร็จสิ้นเลยคุณยืนยันได้ดีกว่าน้องจะน้องสั่งไม่รู้บ่ใช่โอ้เช่นนี้บ่แต่น้องโอ้เช่นนี้ยาวน้องจะน้องเลยจูดาบินเลยไอ้ทุกคนมาจะน้องบ้ามาเข้าใจไม่ใช่บ่แล้วเรามาเราโควิดจะดีอะไรเนี่ยลูกบ้านยาชีวีนี่สิ่งที่ส่งเนี่ยเราต้องดันหนีมาเลยมีที่จ
ညမနက်မှာတရက်အတွင်းကိုဗစ်-19ရောဂါကူးစက်မှုအသေ၅၆၆ရောက်ရှိခဲ့ပြီးရောဂါကူးစက်ခံရသူအတည်ပြုလူနာစုစုပေါင်း၂၄၅၉၀ရောက်ထိရှိလာပြီလို့စစ်ကောင်စီကျန်းမာရေးနဲ့အကစားဝန်ကြီးဌာနကဇူလိုင်၂၀ရက်ညမှာထုတ်ပြန်ပါတယ်။ ဒီစစ်ဆေးမှုမှာတော့အာဏာသိမ်းရေးလှုပ်ရှားမှုစီရီအမ်အားပါဝင်နေကြတဲ့စေယုံတွေတက်ခွဲစံတက်ခံတွေမပါဝင်ပဲစစ်အုပ်စုလက်အောက်ခံတမတော်စေယုံတွေအများစုမှာစံတက်စစ်ဆေးခဲ့တာမို့ရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းဆကိုတော့မသိနိုင်သေးပါဘူး။ ဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့၂၄နှစ်အတွင်းတက်ခွဲနမူနာ၁၅၉၁၁ခုကိုစစ်ဆေးခဲ့ရမှာ ယောဂကူးစက်မှုအသစ်၅၈၆၀ရောက်တွေ့ရှိခဲ့ရတာပါ။ဒါပြင်လူနာ၂၈၆ရောက်ထပ်မံပြီးတော့စံချိန်တင်အသစ်ဆုံးခဲ့တာမို့ကိုဗစ်-19ရောဂါကူးစက်ခံရပြီးစုစုပေါင်းအသစ်ဆုံးသူ၅၅၆၀ခုနှစ်ယောက်ရှိပြီလို့ဆိုပါတယ်။ပြီးခဲ့တဲ့၂၄နှစ်အတွင်းယောဂပြန်လည်သက်သာလာတဲ့အတွက်ဆေးရုံကစင်ကွင်းရခဲ့သူရေကြွက်ကတော့၂၅၀၀ရောက်ရှိနေခဲ့ပြီဖြစ်ပါတယ်ရှင်။ ရန်ကုန်တုတ်တန်လေးခုမှာဇူလိုင်၂၀ရက်ထဲတကြိုတဲ့ရုပ်လောင်း၁၂၀၀ကျော်၁၃၀၀နီးပါးရှိလာပြီးအများစုကအောက်ဆီဂျင်မရလို့သေဆုံးခဲ့တာဖြစ်တယ်လို့ပရဟိတသင်းတွေကပြောပါတယ်။ဒီသတင်းကိုသုတချန္တာပေးပို့ထားပါတယ်ရှင်။ဇူလိုင်၂၀ရက်နေ့အတွက်ရန်ကုန်မြို့ရေဝေးထိမ်းမင်းကြည်စုကျူးကျောင်းတုတ်တန်လေးခုမှာမိတကြိုတဲ့ရုပ်လောင်းစုစုပေါင်း၁၀၀၀ကျော်၁၃၀၀နီးပါးရှိလာတယ်လို့
ဒီကိုဗီယာတစင်ဖြစ်ကြားပြတ်အတွက်ဒီဂျူလိုင်20ရက်နေ့မှာပရာဟိတကားတွေမလုံလောက်တဲ့အတွက်ပြည်သူတွေကအင်စီကားတွေနဲ့ရုပ်လောင်းတွေကိုတုတ်တန်တွေကိုပို့ဆောင်ရတဲ့အခြေရုပ်လောင်းတွေများပြားခဲ့ပါတယ်။ ညမှာပဲ1500နေရာနေပါရှိမယ်1500နဲ့1300ကရမှာရှိမယ်ဒီလိုလုပ်ကြမလဲကွာတုံးမြတ်မပြီးအကုန်လုံးမယ်လို့
ကျွန်တော်နှစ်ဆယ်နှစ်ညနေ6နာရီအထိရွေးမှမိတ္တကျူလည်းရုပ်လောင်း3960ချောင်းလောင်းအထိရှိနေပြီညပိုင်းအထိဆိုရင်စုစုပေါင်း400ငါးဆယ်လောက်အထိဖြစ်လာနိုင်မလို့ပရာဟိတသမားတယောက်ကပြောပါတယ်ပရာဟိတကားရီဟာတနေ့ကုန်တန်းစီနေရပြီအလှည့်တစ်ခါရောက်ဖို့အချိန်တနာရီခွဲလောက်တန်းစီဆောင်ရတယ်လို့ဆိုပါတယ် ဟုတ်တယ်မနေ့ကလည်းများတယ်ဒီနေ့။တောင်းပြန်ရတော့မပြီးသေးဘူးတော့ဈေးဟုတ်ပဲတင်းတော့။တိုင်းရတော့လေးရမှာလည်းမဖြစ်ပါနဲ့။ဇူလိုင်၁၂ရက်နေ့ကနေ၁၈ရက်နေ့အထိရန်ကုန်မြို့ကတုတ်တန်တွေမှာတရက်ကိုရုပ်လောင်း600ကျော်900နီးပါးတကြိုးပေးခဲ့ရပြီးတရက်ထက်တရက်ရုပ်လောင်ပုံများလာတာပါ။စစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနကထုတ်ပြန်တဲ့နေ့စဉ်ကိုဗစ်ကူးစက်ခံရတဲ့နှုန်းနဲ့သေ
တောင်တွင်းကြီးမှာအခြေခံစားတောက်ကုန်စည်နှုန်းတွေမြင့်တက်နေပြီးချက်ွက်ချုံမှာမီတာကပေးဆောင်မှုစာရွက်တွေကိုအေးအယောက်လိုက်ပေးနေတာကြောင့်ဒေသခံပြည်သူတွေငွေကြေးခက်ခဲဖြစ်နေကြတယ်လို့သိရပါတယ်။ဆန်စီပေးချန်အကုန်ပါပဲကုန်စည်နှုန်းတွေကအရင်ကတည်းကကျပ်ဥဆိုတရားရှိစေနေရာမကြဘူးလို့အရှင်မတူကပြောပါတယ်။ ကိုဗစ်ကာလမှာကျန်းမာရေးအတွက်ကာကွယ်ရေးသုံးပစ္စည်းတွေလည်းဈေးမြင့်တက်နေတဲ့အတွက်တချို့ဆေးတွေဆိုဝယ်လို့မရတော့တဲ့အခြေဖြစ်နေကြောင်းသိရပါတယ်။ဘဏ်တွေမှာတန်းစီပြီးငွေထုတ်နေရတာတွေမှာအခက်အခဲတွေရှိသလိုငွေကြေးဆိုင်ရာအေဂျင့်တွေစီကငွေထုတ်တဲ့အခါချက်တောက်တဲ့ပမာဏများလွန်နေတယ်လို့ဒေသခံပြည်သူတူကပြောပါတယ်။ တောင်တွင်းကြီးမြို့နယ်မှာဇွန်လ24ရက်နေ့ကနေဇူလိုင်လ24ရက်နေ့အထိကိုဗစ်-19တက်ခွဲတည်ပြုလူနာပေါင်း424ဦးရှိပြီးကိုဗစ်တည်ပြုလူနာနဲ့သေဆုံးသူ6ဦးရှိပြီးကိုဗစ်ရောဂါပံတရားနဲ့သေဆုံးသူ4ဦးရှိလာတဲ့အတွက်တောင်တွင်းကြီးမြို့ကိုစစ်ကောင်စီကစေအက်ဟုံးမြို့အဖြစ်ဇူလိုင်လ24ရက်နေ့မနေ့ညက ကိုဗစ်ကူးစက်ခံထားရတဲ့မြစ်ကြီးနားမျက်မြင်ကြားမှာဆေးဝါးနဲ့ရိတ်ခါအတွက်အခက်အခဲရှိနေတယ်လို့ကြောင်အုပ်ကြီးကပြောပါတယ်။ဒီသတင်းကိုသုတချန်သာပေးပို့ထားပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားမျိုးအေးမြသားရဲ့ရုပ်မှာရှိတဲ့မြစ်ကြီးနားမျက်မြင်ကြောင်ကကျောင်းသားတွေနဲ့ဝန်ထမ်းတွေမှာကိုဗစ်ပိုးတွေ့ခဲ့တဲ့အတွက်ကျောင်းကိုဂျွန်လ2ရက်ပတ်မှာ lockdown ချခဲ့ရပါတယ်။ကိုဗစ်ဒုတိယလိုင်းတုန်းကလည်းကိုဗစ်ရောဂါကဲကြောင့်ကျောင်းသားတွေဟာစာဝန်တွေအတွက်အခက်အခဲကြုံခဲ့ရပါသေးတယ်။ အခုတတိယလိုင်းမှာလည်းကျောင်းသားတွေနဲ့မိသားစုဝင်တွေအတွက်ဈေးဝါးနဲ့ရိတ်ခါအခက်အခဲရှိနေတယ်လို့ကျောင်းဦးကြီးကပြောပါတယ်။အစားအသောက်နဲ့ပတ်သက်ပြီးတော့ကျွန်တော်လောက်ထွက်လို့မရပါဘူး။ထွက်ဝယ်လို့မရပါဘူး။အဲ့တော့အလူရှိနေလာပြတာနဲ့ကျွန်တော်တို့ရက်တူနေရာဖြစ်ပါတယ်။အဲဒီရှိမှာတော့အတလုံးကြီးကြာရင်တော့ခက်ခဲရိုက်ဆောင်လာနိုင်ပါတယ်။ ဂျိုလာဆယ်ရီနေကကျောင်းသားနှစ်ယောက်အနမ်းမရတာကြောင့်မြစ်ကြီးနားဆေးဦးမှာတွားရောက်စစ်ဆေးခဲ့ပြီးယောဂဘူးတွေ့ရှိခဲ့တာကြောင့်ဂျွန်လ6ရက်နေ့မှာကျောင်းဝန်းတွေကထိစပ်သူတွေကိုထပ်မံစစ်ဆေးခဲ့ပါတယ်။စစ်ဆေးတွေ့ရှိချက်တွေအရကျောင်းသား6ယောက်ဆရာမ3ယောက်နဲ့ဝန်ထမ်းမိသားစုတွေကသုံးယောက်စုစုပေါင်း10ယောက်မှာယောဂဘူးထပ်မံတွေ့ရှိခဲ့ပါတယ်။ယောဂကူးစက်ခံရသူတွေကိုအစားအသ
ကျွန်တော်ဘာလို့ကျွန်တော်မှာမိဒညာလည်းမရှိတယ်လို့နောက်စတေးမရှိဘူးမရှိခဲ့အခါကျတော့ဒါပေမဲ့အခက်အခဲဆုံးလာနိုင်ပါတယ်လက်ရှိအချိန်မှာတော့ယောဂကုသခန္ဓာရတဲ့ဆယ်နှစ်ယောက်မှာ၃ယောက်ကအနံ့ပြန်ရလာပြီကျန်တဲ့သူတွေလည်းတက်တာတဲ့အခြေအနေမှာရှိနေပါတယ်မြေကြီးနာမျက်မှန်မြင်ကြောင်းကိုရန်ကုန်မြို့ကမြန်မာနိုင်ငံခရီးရန်မျက်မှန်များမိဒဟာရနဲ့မြေကြီးနာခရီးရန်များကောင်စီတို့ပူးပေါင်း
ောက်နေထိုင်နေပါတယ်ကျွန်တော်တုဒ္ဒချန်တာပါထိုင်းမြန်မာနယ်စပ်မြောက်ရီမြို့တစ်ဖက်ကမဲဆောက်မြို့အခြေဆိုင်ရွှေပြောင်လုံသမားများကျန်းမာရေးအတွက်အားကိုးရတဲ့မက်တော်စည်းကမ်းမှာကိုဗစ်ပိုးကူးစက်မှုတွေ့ရှိလို့ယာယီပိတ်ထားပါတယ်မက်တော်စည်းကမ်းဟာရွှေပြောင်မြန်မာလုံသမားတွေအတွက်အခမဲ့ကျန်းမာရေးကုသတဲ့စည်းကမ်းဖြစ်ကြောင်းဇူလိုင်လ10ရက်နေ့နောက်ပိုင်းစည်းကုပေးနေတဲ့ဆရာဆံမတွေမှာဗိုင်းရပ်စ်ကူးစက်ခံရတာကြောင့်စည်းကမ်းပိတ်ထားရကြောင်းစေကမ်းမှာမဲဆောက်မြို့နှံ့ဆေးလာကူးတဲ့သူတွေများတဲ့အတွက်ဘယ်နေရာမှာကိုဗစ်ကူးစက်ခံရတယ်ဆိုတာမသိရသေးကြောင်းသိရှိရပါတယ်
ထိုင်းချေဆိုင်မက်တော်စေကန်ဟာစေကူတာပေးတဲ့ဆရာဆရာမအရောက်နေရာကျော်ရှိရမှာအရောက်90လောက်ကိုဗစ်ကူးစက်ခံရပြီးစေကန်ပြပမှာနေထိုင်တဲ့ဆရာဆရာမတွေလူနေဆောင်နဲ့တန်လျားတွေကိုလည်းလူဦးဝင်ထွက်ပိတ်ချပါရယ်မက်တော်စေကန်မှာကျန်းမာရေးကူတာနိုင်ရေးအတွက်အခြားသူနာပြုနဲ့ဆရာဝန်တွေကိုကာကွယ်ဆေးထိုးထားပေမဲ့ကိုဗစ်ကူးစက်ခံရပြီးမက်တော်စေကန်ကိုတော့ဇူလိုင်လ20ရက်နေ့မှာပြန်လည်ဖွင
မန္တလေးမှာကိုဗစ်အရေးကူညီနေတဲ့ပြဟိတသမားတယောက်တိဆုံးခဲ့ပြီးအတင်းသားတွေပို့ကူခံထားရလို့ပြဟိတလုံရနာထားရတဲ့အတင်းတွေလည်းရှိနေပါတယ်ဒီသတင်းကိုတူတာချန်သာပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံလူမှုကေဒရေးအဖွဲ့မန္တလေးတိုင်းအဖွဲ့ဝင်ကိုစွမ်းပြည့်အောင်ဟာဇူလိုင်16ရက်နေ့ကကိုဗစ်ရောဂါနဲ့ကွယ်လွန်ခဲ့ပါတယ်ပဒိန်ကြီးမျိုးနယ်ရန်ကုန်တောင်ကြီးမှာရှိတဲ့ရွှေကျေးစ
ပါတယ်မန္တလေးကပြဟိတသမားတွေကိုပိုကူးဆက်တာဟာအောက်ဆီဂျင်ပေးဝေးရေးကနေကူးဆက်တာဖြစ်နိုင်ပြီးကိုယ်ကြောင့်တခြားသူတွေယောဂကူးတာမဖြစ်စေချင်တဲ့အတွက်အလုပ်တွေနှားထားတာလို့ရှေ့ကျေးစီတင်ကဆိုပါတယ် positive တွေရှိနေလို့ဒါကျွန်တော်တို့ဟိုနှားထားလိုက်တဲ့သဘောပါကိုယ်ကြောင့်တခြားလူကူးမှသူတို့လေမန္တလေးကတခြားလူမှုကူညီရေးအသင်းတွေမှာလည်း covid positive ဖြစ်တဲ့ပြဟိတသမားတွေရှိနေပြီးဒီလိုဖြစ်ရတာဟာစစ်ကောင်စီကကိုဗစ်အတွက်စနစ်ကျစီမံခန့်ခွဲမှုမလုပ်ခဲ့တာကြောင့်လို့ဆိုကြပါဗျ။လူမှုကူညီရေးအသင်းတွေအတွက်ကျန်းမာရေးထောက်အကူပြုကာကွယ်ပစ္စည်းတွေလိုအပ်နေပြီးလူနာသေတာနဲ့အိမ်မှာတည်ဆုံတဲ့ကိုဗစ်လူနာရုပ်အလောင်းတွေတည်ယူရမှာအခက်အခဲရှိနေပါဗျ။အမှန်တည်းညမှန်တည်းကျွန်တော်တို့ပြဟိတသမားတွေပို့လိုက်တယ်။ဟိုရတကပေါ်စီထွက်တယ်။ဖက်တဲ့လူနာကိုချားတဲ့ဆေးရုံကမရှိဘူး။မရှိတဲ့ခါကျအိမ်ပြန်ခေါ်သွားဆိုအိမ်ပြန်ပို့ရတယ်။အဲလိုပိုင်းတွေမှာကျွန်တော်တို့လူတွေကလည်းအာမမဒီညမမဒီအကွယ်မပါပါပါနဲ့ပူဆောင်ရတဲ့ခါကျတော့အဲ့လိုထိစပ်မှုတွေရှိတယ်လေရှိတဲ့ခါကျတော့ဟိုကျွန်တော်တို့အဲ့မှာအူခံရတာရှိတာပေါ့လောက်ကိုင်းလေးတဲ့လူတွေအူခံရရှိတယ်အကွယ်ပစ္စည်းအဲ့လိုတွေအကြီးကအဒီနဲ့အလုံးလို့ရအဲ့ဒီအခက်ကျတော့တော့ဒီကိုပို့သိုးတာကဒီအိမ်ဒီမှာဖြစ်တာတွေပေါ့ဟိုရင်တော့ဆိုရိုးရိုးလူလာဆိုရင်အကိုတော့အချိန်မေးတော့တယ်လို့ရတယ်အချိန်မေးခုတော့အကောရောတန်တရားဆိုတော့ဒီတောက်သူတွေအတွက်ဆွေးနွေးမှုပိုင်းကအခက်အခဲရှိတယ်။မန္တလေးမြို့မှာဆင်းရဲစစ်တလို့ပိုးတွေလူနာများပြားနေပြီးတရက်ကိုတေဆုံးမှုတရားကျော်အထိရှိတယ်လို့ Pride အသင်းတွေကပြောပါတယ်။ပိုးကူးဆက်နှုန်းနဲ့တေဆုံးနှုန်းမြင့်မားလာတဲ့အတွက် COVID တတိယလိုင်းမှာလှုပ်အပ်ပေးမဲ့လူဝင်အားနဲ့ငွေကြေးအင်အားလိုအပ်နေတယ်လို့ Pride အသင်းတွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ရုရှားနိုင်ငံဆိုင်ဘေးရီးယားဒေသကယာကူတီကာစီရင်စုမှာအကြီးကျယ်လောင်ကျွမ်းနေတဲ့တုံးမီတွေကိုငြိမ့်သက်ရေးမိုးရွာအောင်လို့ရုရှားလေယာဉ်တွေကတိမ်မျိုးစီတွေကိုကျဲချခဲ့တယ်လို့အာဏာပိုင်တွေကဇူလိုင်19ရက်မှာပြောပါရတယ်။တုံးမီတွေကရေအားလျက်စစ်တပ်အဖွဲ့ဆက်ယုံတီယုံနာကိုအန်ဒီရဲ့ရှိလောက်တဲ့အထိနီနီကက်ကက်ကူးဆက်လာခဲ့လို့အခုလိုလုပ်တာပါရုရှားတစ်တော်ကာကွယ်ရေးဌာနကတနင်္လာနေ့မှာဖြန့်ချီတဲ့ပုံတွေထဲမှာလောက်သားတွေဟာတော်မီကိုငိမ့်သက်ရေးကူညီဖို့ဆိုင်ဘေးရီးယားတိုက်အီကာဒေသလယ်မှာဒေထီးခုံနေပုံကိုပြချပါရယ်ပြည်တော်စုတစ်တော်ဌာနကြီးကဲကလည်းလေနာတောက်တိုင်တွေလို့ခေါ်တဲ့ထင်ရှားတဲ့သဘာဝရာကူတီယာဒေသဟာတော်မီတွေကြောင့်လုံးဝပြောင်းရှင်းသွားတော့မယ်လို့ပြောပါရယ်အပူလိုက်ဖြတ်တန်းနေချိန်မှာလောင်ကျွမ်းတဲ့တော်မီတွေကြောင့်ရာကူတီယာဒေတာကမြေဟက်တာ 1.5 သန်းကျော်လောင်ကျွမ်းခဲ့ပါတယ်ရှင်။ Brighton နောက်ခံလူ Ben White အနေနဲ့ Arsenal အသင်းထက်ပုံမမြင့်မာတဲ့အသင်းကိုရွေးချယ်သင့်တယ်လို့အင်္ဂလန်နောက်ခံလူဟောင်း Danny Neal ကပြောပါတယ်။အသက်23နှစ်ရှိအင်္ဂလန်လက်ရွေးစင်နောက်ခံလူ Ben White ဟာအာဆင်နယ်ကိုပေါင်တန်90နဲ့ပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့ပြီးမကြာခင်မှာတရားဝင်စာချုပ်ချုပ်ဆိုဖို့ရှိတာပါအင်္ဂလန်နောက်ခံလူဟောင်းဒန်နီမေးကတော့ဘန်ဝိုက်ဟာအာဆင်နယ်အတွက်ကောင်းမွန်တဲ့ခေါ်ယူမှုဖြစ်ပေမဲ့ကစားသမားအတွက်တော့ဆုဖလားတွေရယူနိုင်ဖို့ခက်တယ်လို့သုံးသပ်ခဲ့တာပါဒါ့အပြင်မန်ချက်စတာယူနိုက်တက်အသင်းအနေနဲ့လည်းရီယယ်မက်ဒရစ်ကဘာရန်ကိုခေါ်ယူမဲ့အစားဘန်ဝိုက်ကိုခေါ်ယူသင့်ကြောင်းဒန်နီမေးကပြောပါတယ်ဘန်ဝိုက်အနေနဲ့ပုံမမြင့်မာတဲ့အသင်းကိုပြောင်းရွှေ့ကစားသင့်ပြီးဘာဖြစ်လို့လဲဆိုတော့သူကဆုဖလားတွေရဖို့အခွင့်အရေးများစွာရှိကြောင်းအာဆင်နယ်မှာတော့သူပါတွေရနိုင်လို့လဲလိဂ်ရှုံးထွက်ဖလားလားသူကန်ကောင်းရင်ရနိုင်တယ်ဒါမှမဟုတ် FA ဖလားလဲဖြစ်နိုင်တယ်
သူကထူးချွန်တဲ့ကစားသမားဖြစ်ပြီးဘဟုခန့်စစ်မှုရှာနေတဲ့မန်ချက်စတာယူနိုက်တက်ကဘာလို့မခေါ်ရလဲဆိုတာကလည်းအံ့အားသင့်စရာပါပဲလို့ဂျန်နီမေကတုံ့တက်ခဲ့တာဖြစ်ပါတယ်ရှင်ဒီပီပီရုံမြင့်တန်ကြရဲ့နေ့ကင်း၁၂နှစ်အထိနောက်ဆုံးရတဲ့နေ့ကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်